ပြည်တွင်းရေးကြောင်းပို့ဆောင်ရေးမြို့ဝကျွန်းမဌာနခွဲကြီးကြပ်မှုအောက်ရှိရန်ကုန်ပန်ဆူရန်ဒလာတို့ပြည်ဆွဲပေးနေသောချယ်ရီသင်းမောဟာဒကြံယုံပရက်ကာလာအတွင်းအများပြည်သူများစိတ်အေးချမ်းသာစွာသွားရလာရေးအဆင်ပြေချုံးမွေ့လက်ကူစေရန်အတွက်သင်းမောခောက်ရေးပြောင်းလဲပြည်ဆွဲသွားမှာဖြစ်ကြောင်းဧပြီလ9ရက်ကတရားပါတယ်2022ခုနှစ်ဒကြံယုံပရက်ကာလာအတွင်းခရီးသွားပြည်သူများနဲ့ကုန်ပစ္စည်းများတင်ပို့မှုလျော့နေလာသဖြင့်သင်းမောခရီးစဉ်ကိုအသွားခောက်ရေး20အပြန်ခောက်ရေး20နှုန်းဖြင့်ဒလစေကမ်းမှစတင်ထွက်ခွာချိန်နနက်6နာရီမှည9နာရီချိန်ထိ၎င်းပန်ဆိုရန်စေကမ်းမှနနက်6နာရီခွဲမှည9နာရီခွဲချိန်ထိ၎င်းတင်မောရင်ရင်ခရီးစဉ်များကိုပြောင်းလဲသတ်မှတ်ပြီးပြည့်စွယ်ပေးတော်မှာဖြစ်ကြောင်းကြေညာထားကြောင်းသိရပါတယ်။တကြံယုံပိရဲ့ကာလပြီးဆုံးမှာကတင်မောခောက်ရေးခရီးစဉ်များပုံမှန်အတိုင်းပြန်လဲပြည့်စွယ်ပေးမှာဖြစ်ပြီးအခုအချိန်တွင်ရင်းအဖြစ်သွာလာနေရသောတမန်ရင်စည်းကမ်းမှမြင့်တက်နေချိန်တွင်တင်မောရင်စည်းကမ်းမှအရင်အတိုင်းတဦးလျင်တရားချက်ဖြင့်ဈေးနှုန်းမတက်ဘဲပို့ဆောင်ပေးမှာဖြစ်သဖြင့်အများပြည်သူများဘေးကင်းလုံခြုံစေရေးချမ်းသာစွာသွားလာနိုင်မှာဖြစ်ကြောင်းသိရပါတယ်။ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားဖြစ်ပါရဲ့ရှင်။